letter စိတ်မှာခွန်ရှိရှိကွန်ကိုဖုန်းဆက်မေးမြန်းတဲ့အများပြည်သူတွေရဲ့ကျန်းမာရေးဆိုင်ရာမေးခွန်းတွေကိုအခမဲ့ပြန်လည်ဆွေးနွေးဖြေကြားပေးသွားမှာပဲဖြစ်ပါတယ်။မင်္ဂလာပါခွန်ရှိရှိကွန်ကျန်းမာရေးကောစင်တာနဲ့ကြိုဆိုပါရစေ။ကျန်းမာရေးနဲ့ပတ်သက်ပြီးဗမာကူညီပေးရမလဲရှင်။ Hello ညာမိုးချုပ်ကြီးဖုန်းဆက်မိတာအဆင်ပြေလားမသိဘူးခင်ဗျာ။အော်ရပါတယ်ရှင်။ကျွန်မအခု night duty ကြားတဲ့ဆောင်းဝင်မှာဒေါက်တာစိတ်မှာရှင်။ကျွန်တော်ကလေစိတ်တူပဲစိတ်အဆင်ပြေဖြစ်တဲ့အခါမှာဒီပဲဒီအောက်အောင်လာကွန်နှလုံးရောဂါဖြစ်နေရလားမသိဘူး။တခါကြတော့နေထိုင်နေဘာမှမလုပ်ဘဲနဲ့အောင့်နေအခုလည်းအဲ့နေရင်းနဲ့ရင်ဘတ်ကအောင့်လာလို့မလို့ကခုရှိမှုတတိယပြီးတော့ကျွန်တော်ဖုန်းဆက်ကြည့်ရပါဆိုရင်ရလားဘာလားပေါ့နော်နောက်တစ်ခုကကျွန်တော်ဘာယောဂါမှာတော့အခြားမရှိပါဘူးအသက်ကလည်း24ပါရင်ဘတ်အောင့်လာရဲ့အကြောင်းရင်းတွေတော့အများကြီးရှိတယ်ဆိုရင်ရလားမဆိုရင်ရလားဆိုတော့အချိန်တွေပေါ်တော့မူတည်တာပေါ့နော်အရင်ဆုံးဆိုရင်ရတယ်ဆိုရင်လက္ခဏာလေးတွေကိုကျွန်မအရင်ရှင်းပြချင်ပါတယ်အဲ့တော့ကိုကဘယ်ဘက်ချမ်းကရင်ဘတ်အောင့်နေအဲ့ဒါရင်ဘတ်အောင့်လာပြီဘယ်ဘက်လမောင်းကိုပါပြန့်သွားတယ်လမောင်းပါကိုက်လာတယ်မီးရိုးတွေပါကိုက်လာတာမျိုးရှိမယ်ချွေးစည်းတွေပြန်လာတယ်အဲ့ချိန်မှာခေါင်းကအဲ့လိုရိတ်ရိတ်နဲ့မူးလာတယ်ရင်တလက်လက်ဖြစ်လာတယ်အဲဒါဆိုရင်တော့ဒါစိုးရင်ရတယ်လက္ခဏာပါနှလုံးသွေးကြောပိတ်တာလို့ heart attack လို့ဖြစ်နိုင်တယ်ဒါမျိုးဆိုရင်တော့မပေါ့ဆာဘဲနဲ့စိတ်ုံစိတ်ကံအများဆုံးသွားဖို့ကျွန်တော်အကြံပေးချင်တယ်ပြီးတော့ကို့မှာငကိုလေးကသွေးတိုးရှိနေတာကိုကအကိုလေးချင်းအရန်များတဲ့အရန်ဝတဲ့သူမျိုးလားဆေးလိပ်တောက်တဲ့သူမျိုးလားနှလုံးရောဂါအခံရှိနေလားအစားတောက်စေဆိုလဲမစင်မချင်းအဲ့လိုမျိုးစားတတ်တဲ့ကိုလေးလှုပ်ရှားမှုရှိတဲ့သူမျိုးလားအဲဒါမျိုးဆိုရင်တော့ကျမတို့ကစိတ်ပူတယ်ရင်ဘတ်အောင့်တာဒီဆိုရင်ရတဲ့လက္ခဏာပေါ့ဒါပေမဲ့ရင်ဘတ်အောင့်တဲ့အကြောင်းရင်းတွေအများကြီးရှိတယ်နှလုံးရောဂါလို heart attack တို့ကြောင့်ဖြစ်နိုင်တယ်လို့တစ်ခါလေကျရင်အစားစားပြီးတဲ့အချိန်မှမှရင်ဘတ်ထက်ပူပြီးဆက်မရရင်ပူလိုက်တာဆိုရင်ဘတ်တွေပူပြီးတော့အောင်လာတာမျိုးလည်းရှိတတ်တယ်။ဇာတ်ထမ်းမှာအချို့ကျတော့လည်းအရေးကြီးပြန်တက်လာတဲ့ခါသလိုလိုချင်းသလိုလိုဖြစ်တယ်။အဲဒါဆိုရင်တော့ဒါဒီနှလုံးကြောင့်မဖြစ်နိုင်အစာအိမ်ကြောင့်ဖြစ်ကောင်းဖြစ်နိုင်တယ်။တချို့ကျတော့လည်းအဲ့လိုမဟုတ်အသက်ကိုအဲ့လိုရှူသွေးလိုက်တဲ့အချိန်မှာစူးကလေးအောင်လာတယ်ဆိုရင်ဒီရင်ခေါင်းထဲမှာအဆုတ်နဲ့ပတ်သက်ပြီး infection တခုခုဝင်နေရာ pneumonia လို့ဘာညာတရကဒီလိုဖြစ်တတ်တယ်။တချို့ကလည်းအဲ့လိုမဟုတ်ဘူး။ကိုယ်လက်လှုပ်ရှားမှုအရင်အပြင်းထန်လုပ်တဲ့ weight တွေပါတယ်အရင်မှားတဲ့သူတွေဆိုရင်ဒီရင်ဘက်က chest muscle တွေမှာတခုခု injury ထိခိုက်တန်ရာရပြီးတော့မဆဲကြောင့် chest pain ရတာမျိုးလည်းဖြစ်တတ်ပါတယ်။တချို့ကျလည်း anxiety တွေ stress တွေစိတ်ဖိစီးမှုတွေများပြီးအထူးသဖြင့်အလုံးလောက်ရတဲ့အခုပြောရတဲ့အသက်24နှစ်ဝင်းကျင်အသက်20ကျော်30အမျိုးသားအမျိုးသမီးတွေမှာဆိုရင် stress ကြောင့်အလုပ်တွေကြောင့်တခြားသော relation ပြဿနာတွေကြောင့် chest pain ရတာမျိုးလည်းဖြစ်ကောင်းဖြစ်တတ်ပါတယ်။ဒါကြောင့်မလို့ chest pain ရပြီဆိုရင်ကို့မှာစိတ်ကူနာပြောရတဲ့အချက်တွေကဘယ်ယောဂလက္ခဏာတွေရှိနေလဲဘယ်အချက်တွေနဲ့ kait နေလဲဆိုတဲ့အချက်စဉ်းစားအဲ့လိုမဟုတ်ဘူး anxiety ကြောင့်စိတ်ဖိစီးမှုကြောင့်များတာမျိုးဆိုရင်တော့စိတ်ဖိစီးမှုကို short ချဖို့အားကစားတွေလုပ်တာအယောဂထရိုင်းနာတငယ်ချင်းတွေနဲ့ခန်းကောက်လုပ်တာနာနာနေနေနေတာမျိုးလုပ်ခြင်းအားဖြင့်ဒီ chest pain ကိုတက်တအောင်လုပ်လို့ရတယ်ဒါမှမဟုတ် muscle pain ကြောင့်ဖြစ်တဲ့ဆိုရင်တော့ကြိုက်ခဲပြောက်ဆေးတွေတောက်တာမျိုးတွေလေ့ကျင့်ခန်းလေးတွေ short လုပ်တာမျိုးတွေအကြံပေးချင်ပါတယ်တကယ်လို့သွေးတို့နှလုံးစီးချိုသွေးတင်ကိုလက်စထရောတွေများနေတာဆိုရင်တော့အထူးကုဆရာဝန်ကြီးနဲ့ပြပြီးတော့လိုအပ်တဲ့ကုသမှုတွေခံယူဖို့ဆရာတော့အကြံပေးချင်ပါတယ်ရှင့်အခုလိုမျိုးကျန်းမာရေးနဲ့ပတ်သက်ပြီးတစ်ခုခုသတိရတိုင်းခွန်ရှိရှိကိုဖုန်းဆက်မေးမြန်းတဲ့အတွက်လာစဉ်ကျမ်းမာရေးဆုလက်ဆောင်ကြီးတွေအပြင် Grand Suji တွေနဲ့350တန်မှုရှိတဲ့အခမဲ့စီကုတာခွေဆုလက်ဆောင်တွေလည်းရှိနိုင်နေဆိုတာကိုသတင်းကောင်းပါလိုက်ပါစီရှင်ကျမ်းမာဒုက္ခနဲ့ပြည့်စုံပါစီရှင်ဒီလိုမျိုးကျမ်းမာရေးနဲ့ပတ်သက်ပြီးတင်ကိုယ်တိုင်ဆရာဝန်နဲ့အခမဲ့ဒါရိုက်ဆွေးနွေးမင်းမြင်နေဆိုရင်တော့ဖုန်းနံပါတ်ခွန်ရှိရှိခွန်ကို Adam Singket နဲ့အခုပဲဖုန်းဆက်ပါ